အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့လမ်းထရရနာဆိုင်ဖွင့်ပွဲအတွက်ပေါ့เนาะ CHR မက်လက်အကယ်ဒမီနန္နာလိုင်းကိုအလားဆုံးပြင်ဆင်ပေးဖြစ်ပါတယ်မက်လက်ကိုပြင်နေကြပုံစံတိုင်းပေါ့เนาะမက်လက်ရဲ့ဇင်ရောင်မြကုံးမွေးလေးကိုလည်းအလားဆုံးဆွဲပေးထားတယ်မြတ်တောင်အစ်ကလေးတို့လည်းတပင်းချင်းရှင်တန်နေအောင်ကော်ပီထားတယ်ပြီးတော့ကြတော့ဘတ်တော့မှမယူရဲပေါ့เนาะ Fresh Show နန္နာလိုင်းဆုံးခယူဝေစုံလေးကိုလည်းအလားဆုံးထုံးဖွဲ့ပြင်ဆင်ပေးထားပါတယ်အမားနဲ့လည်းမတွေ့တာကြပြီဆိုတော့အလားဆုံးလိမ့်ပေးထားပြီးတော့ကိုကလည်း make up ဆရာငငယ်လေးပေါ့เนาะအမားကလည်းမင်းသမီးဒါပေမဲ့အရင်ဘွားလေးကိုပေါ့အရင်တော့လွန်ခဲ့တဲ့အနှစ်20ကဘွားလေးကိုပြန်လဲခန်းစားပြီးတော့အလားဆုံးပုံဖော်ပေးထားပါတယ်ချစ်ရတဲ့မလက်ရဲ့အကယ်ဒမီနန္နာလိုင်းရဲ့ချစ်ပြိတ်သက်ကြီးလည်းအလွမ်းပြည့်ကြည့်လို့ရအောင်သူ့ရဲ့ပြင်ဆင်မှုလေးနဲ့အတူတင်ပေးလိုက်ပါတယ်เนาะအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ไปเถอะคุณ